မဝင်ပါအခုညီမဝူဟန်မြို့ထဲမှာပဲလားကျွန်တော်ဝူဟန်ကနေခီးထွက်လာပြီးကွမ်ဂျိုးရောက်နေတာကွမ်ဂျိုးရောက်ပြီးမှအခုဆေးရုံမှာကွာရန်တင်းလုပ်ခံထားရတာပေါ့အော်ဟဲ့လားကွမ်ဂျိုးမှာဘယ်နှစ်ယောက်လဲညီမနဲ့အဲ့ဒါဆိုအတူတူကကွမ်ဂျိုးမှာတခြားမြန်မာတွေတော့ရှိတယ်ဒါပေမဲ့ဝူဟန်နေလာတဲ့မြန်မာတော့ညီမတယောက်ပဲတခြားနိုင်ငံတူတူနေတယ်သူခီးထွက်လာကြပေါ့ခီးထွက်လာပြီးတော့တင်းတင်းတယောက်ကဖျားရတယ်အကုန်လုံးဆေးလိုက်စီကြရင်အဲ့ဒီနေ့ကျတော့သူတို့ကယောဂဖို့ရှိရတယ်သူတန်တရားရှိရတယ်သူ့ကိုဆေးရုံမှာခေါ်ထားတာနောက်ရကြညီမတို့ကကွာရန်တင်းလုပ်မယ်ဆိုပြီးတော့အကုန်လုံးကိုဆေးရုံခေါ်လာတာပေါ့အခုဖျားတဲ့တငယ်ချင်းရောမြန်မာပဲလားမဟုတ်ဘူးကိုတခြားနိုင်ငံပဲအဲ့တော့ညီမဝူဟန်နေပြီးတော့ဘယ်ရက်ကထွက်လာလဲ24ရက်နေ့ညရက်ခါနဲ့ထွက်လာတာကိုရှန်ကျန်းကိုအရင်သွားတာရှန်ကျန်းနေမှာ24ရက်နေ့မှာကွမ်ကျိုးကိုလာခဲ့တာပေါ့ဟုတ်ပြီအခုကွမ်ကျိုးကဘယ်ဆေးရုံပါလဲအခုအဲ့တော့ညီမကွမ်ကျိုးက8 people's hospital လို့ယူထားတယ်ပေါ့8 people hospital ဟုတ်ကဲ့ဘာတွေလုပ်ပေးနေလဲသူတို့စောင့်ကြည့်နေတာလားဘလို့ဟာဖြစ်လဲပြောပြပါဦးအဲ့ရအချင်းနေဒီမှာတော့ညီမတို့ကအခုလုံးလုံးစေအချားလည်းမရှိဘူးဘာမှလည်းမဖြစ်ဘူးဆိုတော့မနေ့တခါညနေတခါတెంပရေချာတိုင်းနေပြီးတော့ကျန်းမာရေးအချင်းတွေဘလို့ရှိလဲခေါင်းဆိုင်လားချောင်းဆိုင်လားအဲ့ဒါလည်းမရှိဘူးဒါနဲ့တယောက်စီအိုက်ဆိုလေးလောက်ထားတာတယောက်တစ်ခါစီအဲ့တော့တန်ယုံနေပိုင်းတော့အဆက်အသွယ်ရလားတန်ယုံကကိုစိုးပြည့်ဝင်းနေတော့ဖုန်းဆက်ပြီးတော့အချင်းတွေကိုတောင်းကြားထားတယ်သူကလည်းလိုအပ်တာရှိလို့ရှိရင်ပြောပါလို့ပြောတယ်ပို့ထားတယ်ဒီစေးရုံကတော့ဒီနေ့တန်ရုံကိုလမ်းကြောင်းကြမယ်လို့ပြောတယ်။အားဆက်လို့ပြင်းနေတော့မသိသေးဘူးပေါ့။အော်။ဗမာပြည်မပြောင်းသေးဘူးပေါ့အဲ့ဒါဆိုရင်။ဟုတ်ကဲ့မပြောင်းသေးဘူး။ကလေးရဲ့ပြည်အောင်နေရမယ်ဆို။ကိုဒီထဲကတငယ်ချင်းတယောက်ကိုတို့ကတန်တရားရှိနေရဆိုတော့အဲ့တငယ်ချင်းနဲ့တွေ့ပြီးနောက်ပိုင်းဆက်လေးရဲ့ပြည်အောင်နေရမှာ။အခုအဲ့တငယ်ချင်းနဲ့မတွေ့ရတာ၄ရက်ရှိသွားပြီဆိုတော့နောက်ထပ်၈ရက်အနည်းဆုံး၈ရက်နေရအောင်ပါပေါ့။ညီမမိသားစုနေတော့ဆက်သွယ်ရလား။ဟုတ်ကဲ့ရတယ်ဆို။ဗမာနေကြလဲမိသားစုတွေရ။အမှန်တလေးသာဒီပေါ့အဲ့တော့အယောက်60ဆိုတာညီမတို့တချောင်းနဲ့တက်နေတာအယောက်60လားအဲ့လိုလားဝူဟန်တမျိုးလုံးမှရှိရဲကျောင်းပေါင်းတော်ကညီမတွေပေါ့အမှန်တရားကျော်ရှိရဲဒါပေမဲ့ winter vacation ဆိုတော့တော်တော်များများအင်ကျင်သွားကြတယ်အဲ့ဒါပေါ့အယောက်60ဆန်နေပြီလားအော်ညီမကျတော့ဘယ်ကျောင်းမှာပါတက်နေတာလဲ Central China Normal University မှာတက်နေရကိုတရုတ်လိုကြအဖွာကျောင်းရှိန်းသားရွှေလို့ခေါ်တယ်ပညာရေးဘာသာရေးမှာ PhD တက်နေရကိုတခြားကြီးကျောင်းသားတရားအပြင်ပေါ့နော်တခြားအလိုအရင်သွားရင်းလာရင်တော့ဗမာတွေတော်တော်များများတွေ့ဘူးလားရှိလားဝူဟန်မှာညီမတို့ကြောင်းကတော့အဲ့နေရာတဝိုက်ကတက္ကသိုလ်တွေပဲရှိတာကိုလုပ်ငန်းခွင်တွေမရှိတက္ကသိုလ်တွေပဲရှိတာဆိုတော့တခြားမြန်မာတွေတော့မတွေ့ဘူးညီမကတော့အခုကွမ်ကျိုးကတော့တိတ်အခြေအနေမဆိုးဘူးပေါ့ကွမ်ကျိုးကတော့လူတိုင်းကသွားမြင်လာမြဲပဲဒါပေမဲ့ဘက်စကားဂိတ်တွေမက်ထရိုဂိတ်တွေမှာတော့အထက်ဝင်မယ်ဆိုလို့ရှိရင်တెంပရေချာစစ်တယ်နော်မယ်ဆိုမှပေးဘူးဒီလောက်ပဲတိုင်တွေကတော့အကုန်လုံးမရှိဘူးတရုတ်နှစ်တကူကာလဆိုတော့ကျေးဇူးညီမကြီးအဲ့ဒါဆိုလို့ရှိရင်နော်